င်္ဂလာပါရှင်2016ခုနှစ်ဩဂုတ်လ18ရက်ဗုဒ္ဓနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။ကျွန်မဟိမဆိုပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါ။ဒီကနေ့သတင်းတွေထဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တရုတ်နိုင်ငံကို၄ရက်ကြာချစ်ကြည်ခရီးထွက်ခွာသွားတဲ့သတင်း။မြစ်ဆုံရေးကာတာစီမံကိန်းကိုကချင်ပြည်နယ်ဝန်ကြီးချုပ်တွားရောက်ကြည့်ရှုတဲ့သတင်း။မကွေးမြို့မှာဩဂုတ်လ15ရက်နေ့ညကဖြစ်ပွားခဲ့တဲ့တနက်ပြက်ခတ်မှုနဲ့ပတ်သက်လို့အာဏာပိုင်တွေကစုံစမ်းစစ်ဆေးနေတဲ့သတင်းအပအဝင်စိတ်ဝင်စားစရာသတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်။အဲဒီနောက်မှာတော့ပြည်내နဲ့တိုင်း6ခုမှာတရားမဝင်ကုန်သွယ်ရောင်းဝယ်နေတာတွေတားဆီးနိုင်မှုအစိုးရတဲ့အနေနဲ့စီစဉ်နေတဲ့အကြောင်းမှုကင်းကြဆင်းရေးအတွက်ရဲတပ်ဖွဲ့ဝင်အင်အားတိုးချဲ့ဖို့နဲ့အထောက်အပံ့ပြည်စုံအောင်ပေးဖို့ပြည်သူ့လွှတ်တော်မှဆွေးနွေးတဲ့အကြောင်းရှင်နောက်လိုက်မပါဘဲမိမိအသီးစိမ့်နဲ့ရင်စည်းကပေးရတဲ့ရန်ကုန်ကဘတ်စကားနှစ်စီးအကြောင်းစတဲ့သတင်းပေးပို့ချက်တွေကိုထုတ်လွှင့်တော့မှာဖြစ်ပြီးနောက်ပိုင်းမှာရှန်တိုင်းသားဘာသာစီစဉ်ကိုလည်းပရိသတ်တွေရှုစားမှာပါဒီကနေ့တော့ထူးခြားတဲ့သတင်းတွေကိုစာပြီးတင်ပြပေးပါမယ်ရှင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာဒီကနေ့နေ့လယ်ကရန်ကုန်အပီပီဆိုင်ရာလေစိတ်ကနေတရုတ်လေကြောင်းလိုင်းနဲ့ကုမင်းမြို့ကိုထွက်ခွာသွားပြီးဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်နဲ့အတူပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးတန်းစင်မောင်၊လျှက်စစ်နဲ့စွမ်းရည်ဝန်ကြီးဦးဖေစင်ထွန်း၊စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဦးကျော်ဝင်း၊နိုင်ငံခြားရေးဌာနဒုတိယဝန်ကြီးဦးကျော်တင်တို့လည်းလိုက်ပါသွားကြပါတယ်။ဒေါအောင်ဆန်းစုကြည်ဟာကုမင်းမြို့ကနေပေကျင်းမြို့ကိုဆက်လက်ထွက်ခွာမှာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ဟာတရုတ်နိုင်ငံဝင်ကြီးချုပ်လီခက်ချင်းရဲ့ဖိတ်ကြားချက်အရဩဂုတ်လ22ရက်နေ့အထိ9ရက်ကြာမဲ့ဒီခီးစဉ်အတွင်းတရုတ်သမ္မတရှီကျင်းပင်ဝင်ကြီးချုပ်လီခက်ချင်းအပါအဝင်တရုတ်အစိုးရထိပ်ပိုင်းခေါင်းဆောင်တွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။ဒီကနေ့ရန်ကုန်အပီပီဆိုင်ရာလေစိတ်ကနေထွက်ခွာသွားတဲ့ဒေါအောင်ဆန်းစုကြည်ရဲ့အဖွဲ့ကိုရန်ကုန်တိုင်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ကြီးမစ္စတာချန်ခန်းနဲ့အစိုးရအဖွဲ့ဝင်တွေလိုက်ပါပို့ဆောင်ခဲ့ကြပါတယ်ရှင်။ဒီကနေ့စတင်လိုက်တဲ့ဒေါအောင်ဆန်းစုကြည်ရဲ့တရုတ်ပြည်ခီးစဉ်ဟာမြေဆုံရေကာတာစီမံကိန်းရဲ့အနာဂတ်ကိုအဆုံးဖြတ်ပေးမဲ့ခီးစဉ်ဖြစ်သလိုဒေါအောင်ဆန်းစုကြည်ရဲ့တန်ကင်းတမန်ကင်းအရေးအချင်းကိုစမ်းသပ်တဲ့ခီးစဉ်တစ်ခုလည်းဖြစ်တယ်လို့အမေရိကန်ပြည်ထောင်စုထုတ် The Wall Street သတင်းစာကဒီကနေ့ရေးသားလိုက်ပါတယ်။တရုတ်အစိုးရနဲ့ဒေါအောင်ဆန်းစုကြည်ဟာ NLD ပါတီအာဏာရကနေစစ်စဲမှာကတဲ့ကအပြန်အလှန်နားလည်မှုရဖို့ကြိုးစားခဲ့သလိုအတိုက်ခံခေါင်းဆောင်တို့အဖြစ်တွားရောက်တဲ့တရုတ်ပြည်ခီးစဉ်မှာလည်းဒေါအောင်ဆန်းစုကြည်ကိုတရုတ်နိုင်ငံအကြီးအကဲကလက်ခံတွေ့ဆုံတာမျိုးဟာအလွန်ရှားပါတဲ့ကိစ္စပါလို့လည်းသတင်းစာကရေးသားထားပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့တရုတ်ပြည်ခီးစဉ်ဟာနောက်လာတဲ့မှာဖြစ်ဖို့များတဲ့အမေရိကန်ခီးစဉ်မတိုင်ခင်ဖြစ်နေတဲ့အတွက်ကြောင့်အိန္ဒိချင်းတရုတ်နိုင်ငံနဲ့ဆက်ဆံရေးအပေါ်ဦးစားပေးတဲ့သဘောနဲ့တက်ရောက်နေတယ်လို့သုံးသပ်ထားပါတယ်။တရုတ်ဆိုရအဘော်ဖြစ်တဲ့ Global Times သတင်းစာကတော့တရုတ်ဆိုရအနေနဲ့ဒေါအောင်ဆန်းစုကြည်ကိုဒီမိုကရေစီခေါင်းဆောင်ဆိုတဲ့အမည်နာမထက်အပြုသဘောမြင်ပြီးလက်တွေ့ကျတဲ့နိုင်ငံရေးခေါင်းဆောင်တဦးလိုပဲရှုမြင်ကြောင်းဒီကနေ့ထုတ်သတင်းစာမှာရေးသားဖော်ပြထားပါတယ်ရှင်။ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ဦးဆောင်တဲ့ပြည်내အဆိုရအဖွဲ့ဝင်တွေဟာမေခနဲ့မလိခပေါင်းစုံတဲ့အေရဝတီမြစ်ဆုံတဲ့ရေကာတာစီမံကိန်းအေရိယာကိုဒီကနေ့တွားရောက်လေ့လာခဲ့ကြပါတယ်။ဝင်းကြီးချုပ်ဒေါက်တာခတ်အောင်ဟာဩဂုတ်လ12ရက်နေ့ကသမ္မတဦးထင်ကျော်ဖွဲ့စည်းလိုက်တဲ့အေယာဝရီမြစ်ဆုံမြညာမြင်းဝမ်းရေအားလျှက်စစ်စီမံကိန်းများလေ့လာစီစဉ်သုံးသပ်ရေးကော်မရှင်အဖွဲ့ဝင်တို့လည်းဖြစ်ပါတယ်။ကော်မရှင်ဖွဲ့စည်းပြီးနောက်မြစ်ဆုံဒေသကိုပထမဆုံးတွားရောက်လေ့လာတာလည်းဖြစ်ပါတယ်။ဒီကနေ့ခရီးစဉ်မှာကော်မရှင်အဖွဲ့ဝင်တွေဖြစ်တဲ့ပြည်내ဥပဒေချုပ်ဟောင်းဒေါ်မေရီမီနန်လက်ရှိပြည်내စီပင်တာယာရေးဝန်ကြီးဦးနေဝင်းနဲ့လမ်းပန်းဆက်သွယ်ရေးလျှက်စစ်နဲ့စက်မှုလက်မှုဝန်ကြီးဦးဝင်းညွန့်တို့လိုက်ပါခဲ့ပါတယ်။အေယာဝရီမြစ်ဆုံကန်းနာမှာစိုင်းတွေစနစ်တကျဆောက်လုပ်ဖို့ကန်းနာလမ်းဆောက်လုပ်ဖို့ကိစ္စတွေညွှန်ကြားသွားပြီးနောက်မြစ်ဆုံစီမံကိန်းဧရိယာတွေကိုတွားရောက်လေ့လာခဲ့ကြတာပါ။တရုတ်အစိုးရပိုင်း CPI ကုမ္ပဏီကတာဝန်ယူထားတဲ့မြစ်ဆုံစီမံကိန်းဧရိယာကိုတွားရောက်လေ့လာခဲ့ရမှာကုမ္ပဏီတာဝန်ရှိတဲ့သူတွေကမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးရှင်းပြခဲ့တယ်လို့လည်းသိရပါတယ်ရှင်။မကွေးမြို့မှာရဲတပ်ဖွဲ့ကတနက်ပစ်ဖောက်လူစုခွဲရကနေတပ်မတော်သား2ဦးထိခိုက်ဒဏ်ရာရခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဒေသခံအာဏာပိုင်တွေအနေနဲ့အမှုဖွင့်အရေးယူသွားမယ်လို့သိရပါဗျ။ဩဂုတ်လ15ရက်နေ့ညပိုင်းကမကွေးမြို့ကန်သာရက်ကွက်ငါးလမ်းမှာရှိတဲ့အမျိုးသမီးဆောင်ရှိမှာအုပ်စုဖွဲ့ကတာတီးနေတဲ့သူတွေကိုကင်းနဲ့နေတဲ့ရဲတပ်ဖွဲ့ကလူစုခွဲရမှာကတာတီးနေတဲ့သူတွေကတပ်မတော်သားလို့မိမိကိုယ်ကိုပြောဆိုသူတွေနဲ့အချင်းများရာကနေရဲတပ်ဖွဲ့ဝင်တွေကတနက်ပစ်ဖောက်ခဲ့တာလို့ကန်သာရက်ကွက်အုတ်ချုပ်ရေးမှူးအစီရင်ခံစာမှာဖော်ပြထားပါတယ်။ပြစ်ခတ်တဲ့အတွက်
ကတာတီးနေတဲ့အုပ်စုတွေကတမရော်သား2ဦးထိခိုက်ဒဏ်ရာရတယ်လို့လည်းကနအူးသတင်းတွေအရသိရပါတယ်။တရားရရှိတဲ့စစ်သားဟာခွင့်နဲ့ပြန်လာချိန်မှာ တငယ်ချင်းတွေနဲ့အတူအမျိုးသမီးဆောင်ရှိကိုတွားပြီးတော့ကတာတီးကြတာလို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်လို့တည်တည်ကြကြအတီးပြုတ်ချက်ရဖို့မကွေးတိုင်းအစိုးရအဖွဲ့နဲ့ရဲတပ်ဖွဲ့ကိုဆက်သွယ်မိမြန်ခဲ့ပေမဲ့ဖြေဆိုဖို့ညှဉ်းဆဲနေပါတယ်ရှင်စကိုင်းတိုင်းအင်းတော်မြို့နယ်မော်လူးမော်မော်လူးမော်မှာတရားမဝင်ကြောင်မြတ်တူဖို့မှုနဲ့ဒဏ်ငွေချမှတ်ထားတဲ့ကုမ္ပဏီနှစ်ခုကိုလုပ်
visa sumpyetari sene deja sumpyetara machine atwa lin tha so ne jay kho chao tu phaw yi company re ko longan yet sign lai da ba ai company na khu wa pi ga de me la ga le taya ma win chao myat tu phaw mu ne in daw myu ne taya yong ga dan ngwe jet 9000 si cha mat khan tha ba le di company re ha 2014 khu ne ga တထုတွင်ဝင်ကြီးဌာနရဲ့ခွင့်ပြုချက်နဲ့တူဖော်နေကြတာဖြစ်ပြီးတက်တော်ဦးစီးဌာနခွင့်ပြုချက်မပါတဲ့အတွက်တက်တော်ဦးစီးဌာနကတရားဆွဲဆိုထားတာလည်းဖြစ်ပါတယ်။အင်းတော်မျိုးနယ်မှာစစ်အစိုးရလက်ထက်1990ခုနှစ်ကစပြီးကြောင်းမြတ်တူဖော်ခွင့်ပြုခဲ့တဲ့ကုမ္ပဏီပေါင်း10ခုလောက်ရှိပြီးလက်ရှိအစိုးရလက်ထက်မှာခွင့်ပြုထားတာမရှိဘူးလို့ဆိုပါတယ်။လောလောဆယ်အင်းတော်မျိုးနယ်မှာကြောင်းမြတ်တူဖော်နေတဲ့ကုမ္ပဏီအားလုံးလုပ်ငန်းရပ်ဆိုင်ထားကြတယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်ဘူးသီးတောင်မြို့မှာနိုင်ငံသားရှောက်ထားတဲ့မွတ်စလင်29ဦးကိုနိုင်ငံသားပြုခွင့်ပေးမယ့်ကိစ္စနဲ့ပတ်သက်လို့မြို့ကန်တွေကဒီကနေ့အစည်းအဝေးပြုလုပ်ပြီးကန့်ကွက်လိုက်ပါတယ်။မြို့နယ်အဆင့်စီစီရေးကော်မတီကဥပဒေနဲ့အညီစနစ်တကျစီစစ်တာမရှိတဲ့အတွက်ကန့်ကွက်တာလို့အစည်းအဝေးကိုတက်ရောက်ခဲ့တဲ့ဘူးသီးတောင်မြို့ကန်တွေကပြောပါတယ်။နိုင်ငံသားပြုခွင့်ပေးဖို့မြို့နယ်အဆင့်စီစီရေးကော်မတီကပြည်내အဆင့်ကော်မတီကိုတင်ပြထားတဲ့ဒီမွတ်စလင်29ဟာနိုင်ငံသားပြုခွင့်အရေးအချင်းနဲ့ကိုက်ညီသူတွေမဟုတ်ကြောင်းအရင်အစိုးရလက်ထက်ကစုံးဖြတ်ထားသူတွေဖြစ်တယ်လို့အစည်းအဝေးတက်ရောက်သူတွေကပြောပါတယ်မွတ်စလင်29ကိုနိုင်ငံသားပြုဖို့ပြည်내အဆင့်ကိုတင်ပြခဲ့ကြတဲ့ဘူးသီးတောင်မြို့နယ်အဆင့်အစိုးရအရာရှိတွေကိုအမျိုးသားသစ်စပေါက်တွေအဖြစ်ဒီအစည်းအဝေးကကြေညာခဲ့ပါတယ်ဒီကနေ့ဘူးသီးတောင်မြို့မှာကျင်းပတဲ့အစည်းအဝေးကိုမြို့ကန်အရက်ဖတ်လူမှုအဖွဲ့အစည်းတွေတန်ဃာတော်တွေမြို့ကန်တွေစုစုပေါင်းလူ900ကျော်လောက်တက်ရောက်ခဲ့ကြပါတယ်ရှင် RFA ရုပ်မြင်သံကြားစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးမြမအိမ်နီချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်မြောက်ကိုရီးယားနိုင်ငံကအစစ်မြင့်တန်တမန်တဦးဟာတောင်ကိုရီးယားကိုဗတ်ပြောင်းခိုလုံလာတယ်လို့တောင်ကိုရီးယားအစိုးရကဒီကနေ့အတည်ပြုပြောလိုက်ပါတယ်။ဗီဒီနိုင်ငံဆိုင်ရာမြောက်ကိုရီးယားလက်ထောက်တန်အမတ်ကြီးထေယုံခိုဟာအခုလအစောပိုင်းမှာလန်ဒန်မြို့ကတောင်ကိုရီးယားတန်ယုံကိုဆက်သွယ်ပြီးနောက်မိသားစုနဲ့အတူဆိုးမြို့ကိုရောက်ရှိလာတာပါ။မြောက်ကိုရီးယားကနေဗတ်ပြောင်းလာတဲ့တန်တမန်တွေမှာသူဟာအစစ်အမြင့်ဆုံးဖြစ်တယ်လို့ဆိုပါတယ်။လောလောဆယ်သူ့ကိုတောင်ကိုရီးယားအစိုးရကစောင့်ရှောက်အကာအကွယ်ပေးထားတယ်လို့လည်းတောင်ကိုရီးယားအစိုးရပြောရေးဆိုခွင့်ရှိသူကပြောပါတယ်။လန်ဒန်မှာရှိတဲ့မြောက်ကိုရီးယားတန်ယုံကတော့ဒီသတင်းကိုအတည်ပြုတာမရှိဘဲသတင်းထုတ်ပြန်မှုတင့်တော်တဲ့အချိန်မှာသိရပါလိမ့်မယ်လို့သာရိုက်တာသတင်းဌာနကိုပြောဆိုခဲ့ပါတယ်ရှင်။တရုတ်နိုင်ငံမှာအင်တာနက်အွန်လိုင်းကတဆင့်ဟန်ပြကုမ္ပဏီတစ်ခုထူထောင်ပြီးဒေါ်လာ 8.6 ဘီလီယံလိမ်လည်ခဲ့တဲ့အမှုမှာပါဝင်ပတ်သက်နေတဲ့လူ26ဝက်ကိုတရုတ်အစိုးရကတရားစွဲဆိုတော့မယ်လို့သိရပါတယ်။ဤသို့ပါအမည်ရှိတဲ့အဲ့ဒီကုမ္ပဏီဟာပြီးခဲ့တဲ့2014ခုနှစ်ကတည်းကရင်းနှီးမြှုပ်နှံမှုလုပ်ငန်းအတူတွေဖန်တီးပြီးအချိန်တိုတိုအတွင်းအမျက်အစွန်လိုချင်သူတွေစိတ်ဝင်တစားမလုံးပေးဆွဲဆောင်ပြီးတော့လိမ်လည်ခဲ့တာဖြစ်ပါတယ်။ဤသို့ပါကုမ္ပဏီက15ရောင်းနဲ့သူ့ရဲ့ပင်မကုမ္ပဏီဖြစ်တဲ့ယူချောင်းကုမ္ပဏီကအရာရှိ17ရောင်းကိုလိမ်လည်မှုတရားမဝင်ငွေကြေးရန်ပုံငွေရယူမှုတွေနဲ့တရားစစ်ဆေးသွားမယ်လို့တရုတ်အာဏာပိုင်တွေကပြောပါတယ်။ဒီအမှုဟာတရုတ်နိုင်ငံသမိုင်းမှာအကြီးအကျယ်ဆုံးငွေကြေးလိမ်လည်မှုကြီးဖြစ်တယ်လို့လည်းသိရပါပါရှင်။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းကအစ္စလာမစ်စစ်သွေးကြွတွေရဲ့ပြန်ပြီးဆွဲခံထားရတဲ့အင်ဒိုနီးရှားလှေသမားတယောက်ဟာခေါင်းဖြတ်တပ်ခံရနီးစဲစဲမှာပဲပင်လယ်ထဲကိုရေကူးပြီးထွက်ပြေးလွတ်မြောက်လာတယ်လို့ဖိလစ်ပိုင်စစ်တပ်ကဒီကနေ့ပြောလိုက်ပါတယ်။အင်ဒိုနီးရှားလှေသမား6ယောက်ပါတဲ့ဆွဲလှေတစ်စီးဟာဖိလစ်ပိုင်နိုင်ငံတောင်ပိုင်းကျွန်းတွေအနီးကဖြတ်တန်းနေစင်မှာပဲအဘူဇာရက်စစ်သွေးကြွအဖွဲ့ကဖမ်းဆီးသွားတာပါ။ညအမောင်ထဲမှာရေကူးလွတ်မြောက်လာတဲ့အဲ့ဒီလှေသမားကိုအနီးမှာရှိတဲ့ဂျိုလိုကျွန်းပေါ်ကလူတွေကကယ်တင်လိုက်တာလို့သိရပါဗျ။အဘူဇာရက်စစ်သွေးကြွအဖွဲ့ဟာသင်္ဘောအသွားအလာထူထက်တဲ့ဆူလူပင်လယ်ရေချောင်းလမ်းမှာကျင်လယ်ကျဆားနေပြီးတော့ပြန်မေးဆွဲသွားတဲ့သူတွေကိုရရက်ဆက်ဆက်အဆုံးစီရင်လေးရှိတယ်လို့လည်းသိရပါဗျ။
ဩစတြေးလျနိုင်ငံမှာခိုလုံဝင်ရဖို့တရားမဝင်ရောက်ရှိလာတဲ့ဒုက္ခသည်တွေကိုထိမ့်သိမ်းထားတဲ့ပပူဝါနယူဂီနီနိုင်ငံပိုင်နာရူးကျွန်းမော်ကယာယီထိမ့်သိမ်းရေးစခန်းကိုနှစ်နိုင်ငံသဘောတူညီချက်နဲ့ပိတ်သိမ်းမယ်လို့ဩစတြေးလျနဲ့ပပူဝါနယူဂီနီနိုင်ငံတို့ကဒီကနေ့ပြောလိုက်ပါတယ်လုံးလုံးစဲအကျဉ်းစခန်းမှာရှိနေတဲ့အကျဉ်းသား800ကျော်နဲ့ပတ်သက်ပြီးဘယ်လိုဆက်လက်ဆောင်ရွက်မယ်ဆိုတာကိုတော့ပြောဆိုတာမရှိသေးပါဘူးဩစတြေးလျနိုင်ငံရဲ့ဥပဒေအရလေနဲ့ခိုးဝင်လာသူတွေကိုပစိဖိတ်သမုတ်တရားတွေကပပူဝါနယူဂီနီနိုင်ငံပိုင်နာရူးကျွန်းမှာငားရမ်းဖွင့်လှစ်ထားတဲ့ထိမ့်သိမ်းရေးစခန်းကိုပို့ဆောင်နေရှိပါတယ်။အဲ့ဒီစခန်းမှာနှစ်ပေါင်းများစွာအကျဉ်းကျနေတဲ့သူတွေထဲမှာကလေးငယ်တွေလည်းပါဝင်ပါတယ်။အဲ့ဒီထိမ့်သိမ်းရေးစခန်းကလူအခွင့်အရေးချိုးဖောက်မှုတည်င်းတွေနဲ့ပတ်သက်ပြီးကုလသမဂ္ဂနဲ့လူအခွင့်အရေးအဖွဲ့အစည်းတွေကဝေဖန်နေကြပါတယ်ရှင်။ရဖေရုံမြန်တန်းကြားစီစဉ်နေကိုကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးပါမယ်နိုင်ငံအတွင်းမှုကင်းကြဆင်းရေးအတွက်ရဲတပ်ဖွဲ့ဝင်အင်အားတိုးချဲ့ဖို့ရဲတပ်ဖွဲ့ဝင်တွေကိုအထောက်ပံ့ပြည်ဆောင်အောင်ပေးဖို့နဲ့မှုကင်းနဲ့ပတ်သက်တဲ့ဝန်ထမ်းတွေကိုအရေးယူဖို့အတွက်ဒီကနေ့ပြည်သူ့လွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်၈ဦးကဆွေးနွေးခဲ့ကြပါတယ် RFA သတင်းနောက်မတ်တီမင်းစင်ကတင်ပြပါလိမ့်မယ်ရှင်ပရောင်းမဲဆန္ဒနယ်ကဒေါခင်နှင်းသစ်တင်သွင်းတဲ့မှုကင်းကြဆင်းရေးကိုအမြန်ဆုံးအကောင်အထည်ဖော်ဖို့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုကိုဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာကိုယ်စားလှယ်ရှင်ဦးကထောက်ခံဆွေးနွေးကြတာပါမှုကင်းကြဆင်းရေးအတွက်ဆောင်ရွက်နေရတဲ့ရဲဝန်သားများကိုလည်းနိုင်ငံတော်မှထိုက်တင်တဲ့ပံ့ပိုးမှုများကိုခင့်နဲ့လျော်ညီစွာပြုလုပ်ပေးတင်ပါတယ်ဥပမာအမှုတစ်ခုကိုဖမ်းဆီးရုံးတင်တရားစွဲတဲ့အခါမှာအမှုမပြီးပြတ်မချင်းဒီဖမ်းဆီးတဲ့နယ်ရင်းကရုံးထုတ်အောင်မှာတက်သေးတယ်တရားခံနေ ਉਹ ပါအစသာရရာဈေးတွေအကုန်ကျခံရရလည်းရှိနေပါတယ်။တရားရုံးနဲ့ဝေးလံနဲ့ကျွန်တော်တို့ဒေသမှာဆိုရင်ပိုလို့ဆိုးပါတယ်။ဒီအတွက်ကြောင့်လဲမှုကင်းများလိုက်ရဖမ်းရမှာကိုရှောင်ရှားရင်းနဲ့မှုကင်းကြဆင်းရေးလုပ်ငန်းစီကြီးမအောင်မမြင်ဖြစ်နေရတယ်လို့လည်းသုံးသပ်တွေ့ရှိရပါတယ်။ရဲတပ်ဖွဲ့ဝင်တွေရဲ့လုပ်ငန်းတာဝန်တွေဟာမှုကင်းတွေကိုဖမ်းဆီးဖော်ထုတ်ရတဲ့အပြင်တခြားတာဝန်တွေလည်းထမ်းဆောင်နေရတဲ့အတွက်ဝန်ထမ်းအင်အားလုံလောက်အောင်ခန့်ထားပေးဖို့လိုအပ်ကြောင်းတန်ဖြူစည်းရဲ့မဲဆန္ဒနဲ့လွှတ်တော်ကိုယ်စားလှယ်ဦးညာဟင်းကပြောပါတယ်။မှုခင်ကြိုတင်တားဆီးရည်ရဲလုပ်ငန်းဖြစ်ပြီးအလွန်များပြားပါလေ။လွန်ကျူးသောလောဘဒေါသမောဟဖြစ်စေနိုင်တဲ့လောင်းစားလုပ်ငန်းအရက်ပုတ်မူရစ်ဆေးပြည်စားလုပ်ငန်းများစုံစမ်းနှိမ်နှင်းခြင်းလက်နက်ပုံဖော်ထုတ်ခြင်းမှတ်တမ်းဝင်လူစုများစောင့်ကြည့်သည့်နယ်ဒိရွာစဉ်လှည့်လုပ်ငန်းများဆောင်ရွက်ခြင်းတပ်ပြည်ရဲပြည်ရဲဘက်ပြည်နဲ့တရားခံပြည်များဖမ်းဆီးခြင်းရင်းစည်းကမ်းလမ်းစည်းကမ်းထိမ့်သိမ်းခြင်းကင်းဘုံဝုတ်ခြင်းကင်းလှည့်ခြင်းကိုလာပါစီမံချက်တွေဆွဲပြီးတော့မှဆောင်ရွက်ရပါတယ်။နေပြည်တော်လိုဒေသမျိုးတော်မှလူရဲ1000ကျော်မှမှရဲတအူးနှုံနဲ့စောင့်ရှောက်နေရတဲ့အတွက်ကြောင့်ကျွန်တော်တို့ရဲဝန်တိုင်းအင်အားကိုတူးချင်ရလိုအပ်ပါတယ်။ထီလင်းမဲဆန္ဒနယ်ကဦးမြတ်လေးဦးကမှုကင်းတွေမှာပါဝင်ပတ်သက်တဲ့သက်ဆိုင်ရာဝန်ထမ်းတွေကိုထိထိရောက်အရေးယူဖို့လိုအပ်ကြောင်းပြောပါတယ်။မှုကင်းအတော်များများမှာသက်ဆိုင်ရာဌာနဆိုင်ရာဝန်ထမ်းတွေပါဝင်ပတ်သက်နေတာကိုတွေ့ရပြီးဒုစရိုက်သမားတွေဟာလည်းပြည်မှုကျူးလွန်ဖို့အတွက်အတင်ရဲလာတာကိုတွေ့နေရပါတယ်။ဒါကြောင့်မလို့မှုခင်းတွေမှာပူပေါင်းပါဝင်ပတ်တင်နေတဲ့ဝန်ထမ်းတွေကိုတိတိကျကျဖော်ထုတ်ပြီးထိထိရောက်ရောက်အရေးယူဖို့လိုအပ်ပါတယ်။အဲဒီလိုအရေးယူမှုမရှိဘူးဆိုလို့ရှိရင်နီးလောင်ရာလေပင့်ပုံစံမျိုးဖြစ်ပြီးမှုခင်းတွေပိုလို့တောင်တိုးလာနိုင်ပါတယ်။ပြည်ထောင်စုဝန်ကြီးဌာနအနေနဲ့မှုခင်းကြဆင်းရေးအတွက်လိုအပ်တဲ့ဥပဒေတွေကိုပြင်ဆင်တာဖြတ်သိမ်းတာနဲ့အသည့်ရေးဆွဲတာတွေကိုလှုံ့ဆော်နေသလိုရဲတပ်ဖွဲ့ဝင်အင်အားကိုလည်းတိုးချဲ့သွားမှာဖြစ်တယ်လို့ပြည်ထောင်စုဒုတိယဝန်ကြီးပိုကျော်အောင်ဆိုကပြောပါရယ်။မှုခင်းကြဆင်းရေးအတွက်အဓိကရေးပါသောတရားဥပဒေစိုးမိုးရေးဆောင်ရွက်ရာမှာခေတ်ကာလအခြေအနေနဲ့ကန့်ညီပြီးအများပြည်သူလိုက်နာနိုင်သောထိရောက်တဲ့ဥပဒေများအဖြစ်အစားထိုးပြင်ဆင်ဆောင်ရွက်မှုများလည်းလေ့ထားဆောင်ရွက်လေ့ရှိပါတယ်။ဒီလိုဆောင်ရွက်ရာမှာပြည်ထောင်စုဝန်ကြီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့လက်ရှိကိုင်းတွယ်ကျင့်သုံးနေတဲ့ဥပဒေ24ခုအနက်ကဥပဒေ2ခုကိုပြင်ဆင်ရေးဆွဲရန်ဥပဒေ9ခုကိုရုပ်သိမ်းပြီးအသစ်ပြန်လည်ရေးဆွဲရန်နဲ့ထပ်မံလိုအပ်ချက်အရဥပဒေ2ခုကိုလည်းအသစ်ရေးဆွဲနိုင်ရေးအတွက်လွှတ်တော်များသို့တင်ပြဆောင်ရွက်ရှိပါတယ်။နိုင်ငံတကာစံနှုန်းတွေအရပြည်သူ400ကိုရဲတယောက်နှုံရှိရမှာဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့ပြည်သူ1200နီးပါးကိုရဲတယောက်နှုံပဲရှိနေတယ်လို့ပြည်ထောင်စုဒုတိယဝန်ကြီးကပြောပါတယ်။ဒါပြင်အသည့်ရေးဆွဲထားတဲ့ရဲတပ်ဖွဲ့ဖွဲ့စည်းပုံအရရဲတပ်ဖွဲ့ဝင်အင်အား 36,000 ကျော်ရှိရမှာဖြစ်ပေမဲ့လက်ရှိမှာရဲတပ်ဖွဲ့ဝင် 9,000 ကျော်ပဲရှိတယ်လို့ပြောပါရယ်
မှုကင်းကြဆင်းရေးအမြန်ဆုံးအကောင့်ထဲပို့ဖို့ပြည်အောင်စုအစိုးရကိုတိုက်တွန်းဆောင်စုကိုမနေ့ကလွှတ်တော်မှာစပြီးဆွေးနွေးကြတာဖြစ်ပြီးလွှတ်တော်ကိုယ်စားလှယ်ဆက်ချောက်ယောက်ကဆွေးနွေးပြီးတဲ့နောက်မှာတော့လွှတ်တော်ကမှတ်တမ်းတင်လိုက်ပါတယ်ရှင်။ မတ်တိမင်းစင်တင်ပြခဲ့တာပါရှင်အစိုးရတဲ့အနေနဲ့ပြည်နယ်နဲ့တိုင်းဒေသကြီး6ခုမှာတရားမဝင်ကုန်စည်စီစဉ်မှုတာစီရေးစီမံချက်ကိုအကောင့်ထဲပို့ဖို့စီစဉ်နေတယ်လို့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးကပြောလိုက်ပါတယ်တရားမဝင်ကုန်စည်စီစဉ်မှုတွေကိုထိန်းချုပ်ဖို့အစိုးရရဲ့စီစဉ်ဆောင်ရွက်ထားမှုနဲ့ပတ်သက်ပြီးဒီကနေ့အမျိုးသားလွှတ်တော်မှာမေးမြန်းရမှာအခုလိုပြောလိုက်တ
အစိုးရအပြောင်းလဲကာလနဲ့မိုဘိုင်းတင်းဖြတ်သိမ်းတာကိုအခွင့်အကောင်းယူပြီးတရက်မွေးသွင်းကုန်ပို့ကုန်တွေပြုလုပ်လာကြတယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဦးကလွှတ်တော်မှာတင်ပြခဲ့ပါတယ်။ယခုအခါအစိုးရအပြောင်းလဲကာလနဲ့မိုဘိုင်းတင်းဖြတ်သိမ်းမှုပေါ်မှာခွင့်အကောင်းယူပြီးတော့လက်စားကုန်တဲ့ရေလမ်းကြောင်းများကနေပြီးပြည်တွင်းမှာကြောက်စိမ့်နဲ့ကြောင်းရည်ရနာတင်းနဲ့တတ
ရှိသောစားတောင်များပါဝင်တရားမဝင်တွင်ကုံများကိုပြည်တွင်းကိုပုံမတင်သွင်းလာကြပါတယ်စီးပွားရေးနဲ့ကုသရေးဝန်ကြီးဒေါက်တာတန်းမြင့်ကမတမာတဲ့ကုံတွေတွင်နဲ့အကျင့်ပြဝန်ထမ်းတွေကြောင့်တရားမဝင်ကုံတွေမှုဖြစ်ပေါ်နေတယ်လို့ပြောခဲ့ပါတယ်ဌာနဆိုင်အများကြီးလုံခြုံလုံနေများစီမင်းကန့်သတ်ချက်များဆောင်ရွက်လိုခြင်းမတမာကုံတွေများနဲ့အကျင့်ပြဝန်ထမ်းများကြောင့်မောင်ကိုဖြစ်ပေါ်စေရခြင်း အချို့ဒေသများတွင်နယ်မြေအေးချမ်းမှုမရှိခြင်းနှင့်နယ်ခြားဒေသများတွင်တရားမဝင်ရှောင်ကွင်းလမ်းများအများပြားရှိနေခြင်းတို့ကြောင့်ဖြစ်ပေါ်ကြောင်းသုံးသပ်တွေ့ရှိရပါတယ်။ဒါပြင်တိုင်းနယ်ပြည်နယ်၆ခုမှာတရားမဝင်ကုန်စည်စီးဆင်းမှုတားဆီးရေးစီမံချက်ကိုအကောင့်တဲ့ဖော်ဖို့စီစဉ်နေတဲ့အကြောင်းလဲဝန်ကြီးဒေါက်တာတန်းမြင့်ကရှင်းပြခဲ့ပါတယ်။ရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့ပဲခူးတ
ပန်းရန်ကုန်လမ်းကြောင်းမြားမှတရားမဝင်ကုန်စီစီစဉ်မှုများကိုတားဆီးလုပ်ငန်းစီမံချက်အားဆက်လက်ဆောင်ရွက်သွားရန်စီစဉ်လေရှိပါတယ်။ကုန်စီတွေကိုအလုံးပိတ်ကုန်တစ်တာတွေနဲ့တင်ပို့မယ်ဆိုရင်တရားမဝင်ကုန်စီစီစဉ်မှုတွေကိုတားဆီးနိုင်မှာဖြစ်တယ်လို့လည်းဒေါက်တာတမ်းမြင့်ကပြောပါတယ်။ရေရှိလုပ်ငန်းအနေဖြင့်တနိုင်ငံတကာအစိုးရအကောက်ခွန်ကုန်တစ်တာထိန်းချုပ်ရေးစနစ်ကျင့်သုံး၍တင်သ
ကျင့်သုံးရေးအကောင့်တွေဖောင်းရဲအကောင့်တွေဖောင်းဆောင်ရဲ့ချင်းအားဖြင့်တရားမဝင်တင်သွင်းတင်ပို့မြောက်တနည်းတလားအပြင်ထိန်းချုပ်နိုင်မှာဖြစ်ပါတယ်။တရားမဝင်ကုန်သွယ်မှုတားဆီးရေးဘဟုကော်မတီကိုပြီးခဲ့တဲ့2019ခုနှစ်ကနေ2019ခုနှစ်အထိဖွဲ့စည်းခဲ့ပြီးလေးနှစ်တာကာလအတွင်းအကောက်ခွင့်မဲ့ပစ္စည်းစက်တန်းပေါင်း9000တထောင်ကျော်ဖို့တင်စီရရှိခဲ့ပြီးစားသုံးမှုမတင်တဲ့ကော်မတီစီစက်တန်း
Literacy Apoe Jo, Pinyai Konyaga, Punletare, Pinya Dana, Jang Setang Dwe, Nima Setoe, Lunga, and Bitiga, Laptop Commuter Alone, Naya Luramwego, Jangomu Bakraya Hotema, Digani Jimagare, Arafi, the Rina Go the Hatonga, the Nyat Hawareche. Today, we are pleased to mark the beginning of digital skills to go forward. MPD's education CSR initiative to MPD Pinya Sanya Lumu Jobu season, Shedo Lanchi, digital Pinyayesi, digital skills to go forward go, Satin Chente Mene, NLD Pinyay Konya Jamia Dwet, Laptop Alone Yago, B. Eluran Domawe Tipare, Dilotin Tabu Jesiri Jow, Nisanada, and Nezon, Jama Tawyaha, Tawya Joha, Computer Pinyay Sayamia. Tenan
NLD ပညာရေးကွန်ရက်ကျောင်းတွေမှာကွန်ပျူတာပိုင်းဆိုင်ရာသင်ကြားပို့ချပေးမယ်သင်တန်းဆရာတွေကိုပါကူညီပံ့ပိုးသွားမှာဖြစ်ပါတယ် NLD ပညာရေးကွန်ရက်ကဖွင့်လှစ်ထားတဲ့အမေအိမ်ခမဲ့ပညာဒါနကျောင်းတွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နေအိမ်အကျယ်ချုပ်ကလွတ်မြောက်လာပြီးတဲ့နောက်လွန်ခဲ့တဲ့2010ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်အဖွဲ့ချုပ်ကဩဂရာဖြစ်တဲ့ဒေါက်အောင်ဆန်းစုကြည်ဟာစပြီးတော့အဖွဲ့အစည်းကိုရောက်လာခဲ့တဲ့ကသူကောင်းထဲမှာမရှိသလဲဆိုရင်ဒီနေ့မြန်မာနိုင်ငံတော်မှာလက်ကျနေတဲ့ပညာရေးကိုပုံမပြီးတော့စင်တန်းမြင့်လာအောင်တိုးတက်အောင်တဖြည်းဖြည်းအောင်မြင်စွာလုပ်ကဲပေးခြင်းနဲ့ဆိုတော့ပြင်းပြသောဆန္ဒဟာသူမမှာကောင်းဆုံးကြီးမှာကျုပ်ပစွားတွေကရှိနေတာဖြစ်ပါတယ်လက်ရှိရန်ကုန်တိုင်းအတွင်းမှာပညာဒါနကျောင်း104ကျောင်းနဲ့ကျန်တဲ့ပြည်နယ်နဲ့အတိုင်းတွေမှာပညာဒါနကျောင်းတရားကျော်ကိုဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပါတယ်ဆရာဆရာမပေါင်း2000ကျော်ကဘူလာတန်းကနေအထက်တန်းအထိကျောင်းသူကျောင်းသားပေါင်း2000ကျော်ကိုပညာသင်ကြားပေးနေပါတယ်ဆယ်ရက်အောင်မြင်ပြီးတဲ့သူတွေကိုလည်းအနာဒီပညာရေးကွန်ရက်ကအသက်မိုးဝမ်းကြောင်းအတွက်အင်္ဂလိပ်စာနဲ့အခြေခံကွန်ပျူတာပညာရပ်တွေကိုသင်ကြားပေးနေပါတယ်ကဲပါပဲဖြစ်ဖြစ်အင်္ဂလိပ်စာသင်ကြားအောင်ပေါ့အဲ့တော့အင်္ဂလိပ်စာနဲ့တွဲပြီးတော့ကွန်ပျူတာသင်ပေးရင်မကောင်းဘူးလားဆိုတော့ကွန်ပျူတာလေးတွေလိုက်အလူခံတော့စလုံးလုံးနဲ့ဆက်ရပါတယ်။အဲ့ဒါလေးနဲ့စပြီးတော့ကျွန်တော်တို့စု educational institute ဆိုပြီးတော့စုပညာရေးဘိတ်မှန်ဆိုပြီးတော့ကြီးမနိုင်မှာကျွန်တော်ဖွင့်ပါတယ်။အများကြီးလာတက်ပါတယ်။အဲ့ဒီမှာအင်္ဂလိပ်စာနဲ့ကွန်ပျူတာလေးတက်သွားတဲ့ခါကျတော့ကျွန်တော်ပဲကျွန်တော်မိတ်ဆွေယုံနေမှာအလုတ်ရှာပေးရတယ်။အဲ့တော့အလုတ်ပါကျွန်တော်တို့ရှာပေးပါတယ်။အောင်သွားတဲ့မြန်မာစစ်တွေးလုပ်ငန်း MPT ဟာဂျပန်နိုင်ငံက KDDI နဲ့ဆူမီတိုမိုကော်ပိုရေးရှင်းတို့နဲ့ပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်။ MPT ကိုလက်ရှိသုံးဆွဲနေသူပေါင်းတန်း20ကျော်ရှိပြီးပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေသာမကတခြားလိုအပ်တဲ့နေရာတွေမှာလည်းကူညီလှူဒါန်းမှုတွေပြုလုပ်နေတယ်လို့ MPT တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။ရဖေးရုံမြင့်တန်းညာစီစဉ်တွေကိုကြည့်ရှုနေရတာပါရန်ကုန်မြို့မှာပြေးဆွဲနေတဲ့ဘတ်စကားတွေထဲမှာထိုးကြတဲ့ဘတ်စကားနှစ်စီးရှိနေပါတယ်အဲ့ဒါကတော့ဘတ်စကားတွေပေါ်မှာခီးသည်တွေစီကကားကတောင်းနဲ့ရင်နှောက်လိုက်မှာပါပဲကိုအသီးစိတ်တဲ့နဲ့ကိုချင်းနေထည့်ပေးရတဲ့စနစ်ကျင့်သုံးနေတာဖြစ်ပါတယ် RFA သတင်းတော်ကိုထပ်အကာကအတင်ပြပါလိမ့်မယ်ရှင်အင်းစိန်တငင်းကုန်းနဲ့စုလီမြို့တော်ခမအထိပြေးဆွဲနေတဲ့55 aircon bus ကားဟာရင်နောက်လိုက်မပါသလို BRT line ကိုကပ်ပြားနဲ့ပြေးဆောင်ရတာမဟုတ်ပါဘူးခီးတဲ့ကကားကကိုမိမိအသိစိတ်နဲ့ပတ်စံချင်းနှောင်းထဲကိုထည့်ရတာဖြစ်ပါတယ်ခေခေရောကနာဒီဟိုပတ်စံဝေးချင်းကျွန်တော်တို့အခုတော့မတွေ့သေးဘူးဗောအခုပတ်စံဟိုဗောအကျွေးအတိအကျပါလို့ဗောနော်ဒါကခီးစီဒီကလေးကျွန်တော်ရတော့နေဆိုရင်တို့ဘလို့ဟိုပြန်အမ်းမို့တော့ကြောက်ဘလို့စီစဉ်မလဲကျွန်တော်ဟုတ်တယ်ထဲသွားတော့ဟုတ်တယ်ကျွန်တော်အဲ့ဒါဆိုကျွန်တော်ကြိုးဆောင်ထားမယ်သဘောလားအဲ့ဒါလေးပေါ့ဒီကားစီးမယ်ဆိုရင်မြန်မာနိုင်ငံနေတဲ့နိုင်ငံတကာအဆင့်တန်းကိုသွားမယ်ဆိုရင်တော့ဟိုဒါမျိုးဖြစ်တင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ခုနပြောသလိုပေါ့ဒီငွေအကျွေးကိစ္စလေးပဲပေါ့ငွေအကျွေးကနည်းနည်းတော့ဟိုခက်ခဲရှိတာရောကျွန်တော်တို့ကကားစီးမယ်ဆိုလို့ရှိရင်အဲ့ဒီအကျွေးလေးကလူတိုင်းမှာစောင့်နိုင်မယ်ဆိုတော့ဒီကားစီးတဲ့စနစ်ကတော့အောင်မြင်ပါအောင်လို့ထင်တယ်လေ။လမ်းချောင်းနေတော့ပြဿနာမျိုးလမ်းကျက်နေတဲ့သူမောင်းရင်းနဲ့ဒီတာပြောနေရမယ်။ပတ်စံထည့်ဖို့လည်းပြောနေမှာဆိုတော့တိတ်အဆင်မပြေတော့။တရားတော်နိုင်ငံတကာမှာသွားနေတဲ့ပုံစံပဲပေါ့နော်။ဒီနိုင်ငံပြီးပုံစံမျိုးရေရှည်လုံနိုင်တော့ကိုပြီးကောင်းတာပေါ့။ကျွန်တော်ဒီမှာကျတော့ခဏလေးနဲ့နေကောင်းယူမိလို့ဟုတ်ကနေပြီးပြီးသွားတာများတယ်။စနစ်တွေအိုင်မီးစနစ်တွေမတည်မြဲဘူး။ဒါလေးတည်မြဲသွားရင်တော့ကိုကောင်းတာပေါ့။ရင်စိကကိုတော့ဂိတ်စထွက်ရာအင်းစိန်တငင်းကုန်းကနေအင်းစိန်ပန်းညံအထိကိုကြက်200ပေးရပြီးအင်းစိန်ပန်းညံကြော်ရင်300ပေးရပါတယ်။ရင်စည်းကားကိုလည်းကားပေါ်အတက်မှမပေးရပါဘူး။မိမိစင်းမဲ့မှတ်တိုင်ရောက်မှသာချင်းနှောင်းထဲကိုထည့်ရတာဖြစ်ပါတယ်။အခုလက်ရှိမှာတော့55 Aircon Bus ကားလိုင်းမှာကားနှစ်စီးကဆန်းသက်ပြေးဆွဲနေတာဖြစ်ပါတယ်။အဲ့ဒီလိုရင်နှောင်းလိုက်စပယ်ယာအစားပတ်စံချင်းနှောင်းထားရှိမဲ့စနစ်ကိုနောက်ထပ်ကား9စီးနဲ့ထပ်မံလှုပ်ဆောင်သွားဖို့ရှိတယ်လို့ရင်ပိုင်ရှင်ကပြောပါတယ်ခင်ဗျာ
ခုဆက်ပြီးရှန်တိုင်းနာဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်22ရာစုပင်လုံးညီလာခံအပါဝင်အနာဂတ်ရှမ်းအမျိုးသားရေးနဲ့ပတ်သက်ပြီးဩဂုတ်လ10ရက်နေ့ကနေ10ရက်နေ့အထိရှမ်းပြည်ညီညွတ်ရေးကော်မတီ CSSU အဖွဲ့ဝင်တွေတွေ့ဆုံဆွေးနွေးခဲ့ကြတဲ့အကြောင်းကိုမြန်မာဘာသာစာတမ်းတို့တင်ပြထားပါတယ်ရှင်มาส่งค่ะพี่น้องผู้บันแห่งเงาหางเสียงทีวีอาราฟีไฟได้ตั้งเสียงกัดเย็นใจคออยู่ค่ะเนาะวันนี้ซิปปนมาในโรงบองจึงนกยุ้ง NLD ปืนภาวะเลื่อนออกกัดเสียงในเตจัดเฮ็ดปางกลุ่มลงปีโฮปักเศร้าเอ็ดปางลงอํานั้นปางกลุ่มลงลองงําเย็นเมืองหอมจุ๋มตีในปีต่อแต่ยิบคอแก้มการเมืองอันเหมือนกันเสยังจู้ตามวงการเมืองเจอจัดใต้นั้นจ่องจุ้มใต้ป่าตัวตันหางแห่นไว้จึงหือในข้าวนั่งเยหอมเดย้อนให้งานดีกว่าค่ะอ้อวันที่8ถึงวันที่10ปนมาในเจอเป็นลูกจุ้มกอบองการพร้อมหอมจึงได้ CSSU ควบกลุ่มพึกฟอนวอร์กช็อปเกี่ยวกับลองห่มลมและแผนการข้าวหน้าป้าเจมปางกลมลงปีโฮปัก21ปางหลงก็เกี่ยวกับเมืองใต้จุ้มเลยก็ตื่นเตะแก้มไว้คอกินแก่นปางลงเฮงกอบัก47ดังคอเลเจอกูเจ้าคือเฮงกอบัก61เวียงตนตีในผู้เกื้อกลุ่มของเสียวขึ้นจึงใต้เจ้าปืนค้ำลัดในหนังไหนมือปางกลมเสียเสียอยู่เหลือนมาจำปีนั้นอีกวันเนาะเลื่อนมาฉะนั้นเขาเฮ็ดกันที่เสียเสียอยู่นั่นก็เต็มตันว่าใครเป็นจุ้มเหรอว่าเย้าป้อว่าอะไรต่างตัวอําไรต่างตัวก็อุบว่าเย้าป้อว่าอุบตั้งนอกก็อุบทีไรก็เย้าป้อในจุ้มเขาสิบจุ้มในจุ้มเสียเสียอยู่เมื่อเหลียวสิบจุ้มในป้ออุบเสาเอ็ดปางหลวงมาในเนี่ยทีไรจุ้มหรือ47ได้อุบกูจุ้มกําในอันเมื่อเหลียวในซ้ําอันทีไรก็อุบในไม่สิจุ้มกันน่ะอันทีไรก็เขาหุ้มในกูซื้อแหเสือเผือกแหแล้วก็ ACR SBP มีสีจุ้มในแกอันเดียวกับอุบนั่นอันเดียวกับเขาอุบนั่นนะจุ้มไตเขาสีจุ้มในเนี่ยตึงติเลยเอา47ได้61เป็นปืนขามอะไรก็อุบนั่นนะคืนกายย่างได้ตกลาดว่าโจกาไปกึดการตึกโตกันการขึ้นอย่างเหมือนซุงกอลีการพ่อมพมก็เย้าตัดเด็กครึ่งสร้างกว่าในเต็นนั่นอยู่ว่าไหนปังกุมลงปังลงอันว่าชาวยิดอย่าสู้ลงในเต็เขาขับมุ้งมองมันกล่อมไรมุ้งมองล้านล้านเนี่ยก็ซ้ำตีมีอยู่พอดอนตอนหนึ่งเมื่อเห็นกระบอก47เขาขับเลยตกลงกันมาว่าเมืองใต้เลยเมืองมันอีกเลยป้าต้องสนอยคังสนอยแข็งตีโฮมกันเอาแล้วเซาขออิงเลยขอเลยจะปางลงเฮเลยไล่มาเมืองโฮมตุ่มเมืองโฮมตุ่มวันเมื่อในอยู่ดีปางลงขอเลยจะปางลงให้เปลี่ยนมากุ้ยกาผลมันผลจังว่าพันหลีมันพันจ้ามันจะนั่นเด้เขาไปเลยผมนำเนตัวเขาพอถึงที่คนเจ้าคืออยู่ในป่าตั้งใต้เลยขังแข้งเขามุมมองนั่นนางหือเตเปลี่ยนมาพอนหลีอันถูกหลีไล่อยู่เขาพอไล่ถึงนางมือเตเต้นั่นเดอยู่ดีตับซึกใต้เลยสังอยู่ดีป่าดีไปมึงใต้เลยสังอยู่ดีจุ่มเหตุการณ์ตรงใต้เลยสังทำโปรเมฆมึงใต้เลยสังตั้งมดตั้งเสียงในตักตีเลยโฮมออกคอเร็วเสียงเร็วก่อนหู้จักบุญพรเลยหู้จักสุนไรเหมือนกันก่อนเขาจังดีจากมุมมองไรเนี่ยใครย้อนว่าเท่านั้นแหละผู้นำเนื้อก่อปองการพร้อมหอมจึงได้เสียเสสอยู่แต่ลาดว่าใต้ตั้งเสียงถูกไรเข้าหอมจอยแถมแห้งสุนจุกมันตาปันแห้งเจอจัดตีเสียเสสอยู่ในวันไหนว่าพี่น้องเมืองใต้เขาก็ไกลหลานเขาก็คัดใจอยู่เนาะคัดใจอยู่กองรองเนาะเหลียวในหรือในใต้ในได้หรือเสียเสสอยู่อันพร้อมหอมกันเนี่ยมาเหตุการณ์ในอันนี้เป็นใหญ่สีเบอร์นาวเนาะปนเกินปันเย็นปันแห้งเนาะย่อแห่พอมีตั้งหันถึงอันใหม่จะได้ว่าให้หลัดมาปันเนาะအားဖြင့်ရုံမြင့်တန်းများစီစဉ်နေကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့အစီအစဉ်ကိုအင်တာနက် YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းအသိပေးရပါတယ်ဒီညအတွက် RFA ရုံမြင့်တန်းများစီစဉ်နေလည်းဒီမှာရင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်